ရှနေရကုန်မြန်မာဖုံးသတင်းဆောင်ကဥစွာတဲ့ဆမ်မဲ့သတင်းကတော့ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျောင်းနေရာတည်အစမြအကစားတင်တဲ့တင်စားနေမှုများလက်လက်ရှိစစ်ဆေးတဲ့သတင်းဖြစ်ပါတယ်2024ခုနှစ်ရန်ကုန်တိုင်းဒေသကြီးနေရာတည်အစမြအကစားတင်တဲ့များအောင်တောင်ပလာပါမြို့နယ်ပရိသာကစားခွင့်တွင်ဧပြီလ23ရက်နေ့မှစတင်တင်စားပေးလျက်ရှိရာမေလ3ရက်နေ့ပိုင်းတွင်ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျောင်းဦးစိုးသိန်းနှင့်တိုင်းဒေသကြီးဆွေရအဖွဲ့များကတရားတရှိအပေးကြရလို့သိရပါတယ်ရှေးဦးစွာတိုင်းဒေသကြီးဝင်းကြီးကျုံနယ်ဖွဲ့ဟာချူရိုအိုက်ဂီဒိုကရာတေတိုက်ကွန်ဒိုမြမတိုင်းအကစားသမားများအားနီးပြဆရာများကလေ့ကျင့်သင်ကြားပေးနေမှုများကိုကြည့်ရှုအားပေးပြီးအကစားပစ္စည်းများနဲ့ကွန်ပျူတာထောက်ပံ့ခွင့်များအားပေးရကြပါတယ်။အဲဒီနောက်ရန်ကုန်တိုင်းဒေသကြီးဝင်းကြီးကျုံနယ်ဖွဲ့ဟာပြေခုံပြေဘောလုံးလက်ဝဲအလေးမစပွဲတင်နစ်ကရာတေသူတို့အေရိုဘေအကစားသမားများအားနှိပြစရာများကလေ့ကျင့်သင်ကြားပေးနေမှုများကိုလက်လက်ကြည့်ရှုအားပေးပြီးအကစားနည်းအလိုက်အကစားပစ္စည်းများနဲ့ထောက်ပံ့ငွေများကိုအကစားအဖွဲ့များအားပေးရကြပြီးနှိပြစရာများနဲ့အကစားသမားများရင်းနှီးနှုတ်ဆက်ပါတယ်။နေရာတည်အကြောင်းမရဲ့ကာလအတွင်းလူငယ်များအားလက်ချင်းကိုအကျိုးရှိစွာအသုံးချပြီးအခြေခံအကစားနည်းတရားရက်ကိုလေ့ကျင့်လိုက်စားခြင်းဖြင့်ကျန်းမာကြံခိုင်းပြီးအရေးချင်းမြင်မာသောအကစားသမားကောင်းများပေါ်ထွက်လာစေရေးလူငယ်နဲ့ပတ်သက်တဲ့သင်တန်းများလှုပ်ရှားမှုများကိုစနစ်အကျအရှင်ဦးမြင့်ဆောင်ရွက်စေပြီးလူငယ်များမြို့ချစိတ်တဲ့ရှင်သန်ထမြက်စေရန်ဗလ၅တန်းနဲ့ပြည့်စုံပြီးအနာဂတ်ကောင်းဆောင်ကောင်းများဖြစ်လာစေရန်စရည်ရွယ်ချက်များဖြင့်အကစားနည်းသင်တန်းများကိုဖွင့်လှစ်တင်ကြားပေးခြင်းဖြစ်ကြောင်းနဲ့အဆိုပါအကစားသင်တန်းများအားဧပြီလ23ရက်နေ့မှမေလ24ရက်နေ့အထိအကစားနည်း16နည်းဖြင့်တင်ကြားပေးတော်မှာဖြစ်ကြောင်းနဲ့ Finance Dance ဝူရှူရိုးရာချင်းလုံးကျွန်းပါတို့အားသက်ဆိုင်ရာအကစားကွင်းများတွင်တင်စားပေးလျက်ရှိကြောင်းသိရပါသည်ဒီသတင်းကိုတော့စမ်းကြော်ကပြပို့ထားပဲဖြစ်ပါရဲ့ရှင်နောက်ဆုံးနေ့ဆက်မဲ့သတင်းကတော့ကျန်းမာရေးကဏ္ဍတွင်ပူပေါင်းဆိုင်မှုပုံမှုမြင့်တင်နိုင်ရေးအတွက်မြန်မာရုရှားဆွေးနွေးမှုများပြုလုပ်တဲ့သတင်းဖြစ်ပါသည်ကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာသခိုင်ဝေဟာမေလ3ရက်နေ့ပိုင်းကမြန်မာနိုင်ငံဆိုင်ရာရုရှားနိုင်ငံသံအမတ်ကြီး His Excellency Mr. Iskandar Azizova နေပြည်တော်ရှိကျန်းမာရေးဝန်ကြီးဌာနဧကမ်းမှာလက်ခံတွေ့ဆုံခဲ့တယ်လို့သိရပါဗျ။အဲဒီလိုတွေ့ဆုံစဉ်မြန်မာရုရှားနိုင်ငံကျန်းမာရေးကဏ္ဍပူးပေါင်းဆောင်ရွက်မှုပုံမှုမြင့်တင်နိုင်ရေးကိစ္စရပ်များနဲ့ရုရှားနိုင်ငံမှာဆက်လုပ်ပေးထားတဲ့တောင်ကြီးမျိုးစစ်ဆန်ထွန်းပြည်သူစေယုံကြီးအစိမ့်မြင့်တရေးနဲ့ကိစ္စရောဂါထရောင်ကြီးစေကူသားမှုများပူးပေါင်းဆောင်ရွက်ရေးကိစ္စရပ်များကိုဆွေးနွေးကြရလို့သိရပါဗျ။အလားတူနှစ်နိုင်ငံစေပညာရေးနဲ့စေဘတ်ဆိုင်ရာပညာရှင်များအပြန်အလှန်ဆွေးနွေးရေးနဲ့သူတေသနာပူပေါင်းဆောင်ရွက်ကိစ္စရပ်များအထူးသဖြင့်ကိစ္စရောဂါပညာရပ်ခွဲစိတ်ကူတာမှုပညာရပ်နှလုံးစေကူတာမှုနဲ့ခွဲစိတ်မှုပညာရပ်အုံနောက်နဲ့အာရုံကျော်စေကူတာမှုနဲ့ခွဲစိတ်မှုပညာရပ်များပုံမှန်ပူပေါင်းဆောင်ရွက်ကိစ္စရပ်များကိုဆွေးနွေးကြရလို့သိရပါရရှင်